အားလုံးပဲမင်္ဂလာပါရှင်ဒီနေ့မနက်မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်ပြရေးသားထားတဲ့ညောင်ရွက်လေချီဆွေဇာတ်လမ်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဗုဒ္ဓုံနေ့ညနေ 3:30 မိနစ်မှာကျောင်းဆင်းပြီးဆရာမလေးဆောင်းဟာသူ့ကိုယ်ပိုင်ကားလေးနဲ့အိမ်ကိုပြန်လာတယ်သူရဲ့အိမ်ရှိမှာဧည့်သည်တယောက်ရောက်နေနေအောင်ဆောင်းတွေ့ရတယ်လူငယ်တယောက်ဖြစ်လေရဲ့အသက်20လောက်ရှိရောမယ်အရက်ငါးပင်ငါးလမ်းမှရှိမယ်ကိုလုံးတွယ်ပြီးကြစ်လစ်တံမှာပုံရရယ်နိုင်ငံခြားဖြစ်ချက်ကင်ကြီးဝတ်ထားတယ်ထူလူငယ်ကသူစီးလိုက်မော်တော်ဆန်ကယ်ကိုထောက်တဆောင်ထောက်ရထားပြီးမော်တော်ဆန်ကယ်ထိုင်ကုန်မှာတင်ပါမေးတင်ပြီးဆရာမဆောင်ပြန်လာဆောင်နေရယ်ဆောင်းကထူဆန်ကယ်နဲ့ထူလူရဲ့ဘေးမှာသူမရဲ့ကားကိုရက်လိုက်တယ်ပြီးတော့လူရဲ့ကိုအကဲခတ်ကြည့်ပုံနဲ့ကြည့်ရင်ကားတကားဖွင့်ပြီးဆင်းလာတယ်မမစာကျွန်တော်မမိမလားတော့မပြောတဘူးမြင်မှုတလုံးလုံးမမိတလုံးလုံးတော့ရှိလားဒါပေမဲ့မတိကြတော့ဘူးလို့ဆိုရမှာပဲကျွန်တော်နာမည်လူလင်အောင်မမမဆောင်အော်ဒါဆိုမင်းကကိုသူရအောင်ရဲ့ညီပေါ့အခုမောင်လူလင်အောင်ကညောင်သုံးမရတာလားလားဟုတ်ပါရဲ့ခင်ဗျဒါဆိုညီမလေးနှောက်နေကောင်းရဲ့လားအခုမောင်လူလင်အောင်ရန်ကုန်လာခဲ့တော့ဘာကိစ္စနဲ့လဲအကိုကြီးသူရအောင်မမဆောင်ကိုဒီစားတော့ပေးရမယ်ဆိုလို့မမဆောင်ကိုလာပေးရပါညောင်သုံးပင်လိုနေရနေမောင်လူလင်ရောဒီစားလေးပြေဖို့ထက်တက်တက်မော်တော်ဆန်ကဲနဲ့ကိုသူရအောင်တမင်လွတ်လာလားစားဘလောင်များအရေးကြီးလေးကွယ်ညီမလေးနှောင်းရောနေကောင်းရဲ့လားကျွန်တော်မိုင်900ကျော်ခီးချံရောမနာရဆန်ကဲစီးလာရလို့တော်တော်လေးပြင်ပန်းနေပါတယ်မမဆောင်ဒီနေ့ညနေမနက်ဖြန်မနက်10နာရီထိတမရဟိုတယ်မှာတိတ်ခုန်နေမှာပါဒီစားပက်ပြီးကျွန်တော်စုဖုန်းပြန်ဆက်ပေးပါတမရဟိုတယ်ကအင်ကွာရီကိုဆက်မယ်ကျွန်တော်တဲခွေအခန်းနံပါတ်ဟောဆက်သွယ်စကားပြောဖို့ရမှာပါအခုပြန်ကွင်းပြပါမမဆောင်နေအောင်လေညီမလေးနှောက်တယောက်နေကောင်းရလားလို့မမဆောင်မေးနေရလေပြီးတော့ဒီနေ့ညနေစာကိုမမဆောင်တို့အိမ်မှာပဲစားသွားလေမမဆောင်ရဲ့ညီမမမနောက်ရဲ့အကြောင်းတခွမှမပြောပါဘူးလို့အကိုကြီးကတင်းတင်းကြပ်ကြပ်အမိတ်ပေးလိုက်ပါတယ်ကျွန်တော်သွားမယ်မမဆောင်လူလင်အောင်ကတရှိန်ထိုးမော်တော်ဆန်ကယ်မောင်းထွက်သွားတယ်ဆောင်းအစားအိတ်ကိုကမ်းပြီးကားပေါ်ပြန်တက်ပြီးတော့ခြံထဲကိုမောင်းဝင်လာတယ်။လူလင်အောင်ပြောတဲ့စကားတော့ကညီမလေးနောက်နဲ့ပတ်သက်ပြီးတော့တခုခုထူးဆန်းနေတယ်။နောက်ဆုံးဆောင်းစီကိုညီမလေးနောက်ရေးတဲ့စာကတောင်ကြီးစာတိုင်းတစ်စိတ်ဝိုင်းနဲ့ပြီးခဲ့တဲ့တနင်္လာနေ့ကရထားတာ။နောက်ရေးလိုက်တဲ့စာရဲ့နေဆွဲတက်တာနဲ့တွက်ကြည့်ရင်နောက်ရေးပြီး၁၈ရက်ကြာပြီးမှဆောင်းစီကိုရောက်ခဲ့တဲ့စာဖြစ်တယ်။ကိုသူရအောင်နဲ့ညီမလေးနောက်တရားဝင်လက်ထပ်ပြီးညောင်သုံးပြုံလိုက်ပါသွားပြီးရဲ့နောက်မကြာခဏစောင်းစီစာရေးလေးရှိရယ်ညီမလေးနှောင်းနဲ့ကိုသူရအောင်လက်ထပ်ခဲ့တာစောင်းတင်ချအထက်တံပြားဆရာမဖြစ်အလို့ဝင်နေနေမှာဖြစ်လေရယ်ညီမလေးနှောင်းကိုသူရအောင်နဲ့လက်ထပ်တာ၄နှစ်ရှိသွားပြီပထမ၃နှစ်မှာတော့ညီမလေးနှောင်းစီရစာရေးရကြည်နူးပွဲရလေးတွေရှိသားပါတယ်ညောင်သုံးမရလမ်းပတ်ဆက်သွယ်ရေးတော်မကမျိုးမကြနဲ့ခက်ခဲတဲ့နေရာလေးဖြစ်ပေမဲ့တာယာလှကြောင်ရေးတတ်တယ်ညောင်သုံးမရဟိုဘက်နိုင်ငံကိုကူလူသူများစွာရှိနေရကြောင်းညောင်သုံးပင်မှာနိုင်ငံခြားပြည်ပစ္စည်းတွေစေပေါ်ပေါ်ဝယ်သုံးနိုင်ကြောင်းပါတယ်။သို့တော့အခု၄နှစ်ပိုင်းအစလောက်ခရေကညီမလေးနှောင်းရဲ့စာရဲမှာမကြေနဲ့မနှစ်မြွေလေးတန်တွေပါလာတော့စောင်းတတိထားမိတယ်။အခုစောင်းစာအိတ်ကိုစုပ်ပြီးတော့အထက်ဆောင်ယူလိုက်တယ်။မမစာနှောင်းကွယ်လွန်သွားပါပြီ။မနေ့ကဒီဇင်ဘာ6ရက်နေ့မှာကွယ်လွန်တာပါ။မမစောင်းစီအချိန်မီသိနိုင်မို့ညီလူလင်အောင်လွတ်လိုက်ပါတယ်ညီမလေးနောက်တေးပြီးတော့ငိုရှာရင်အယူးလိုနှုတ်ကနေတတုတ်တို့ပြောဆိုမိတယ်စောင်းရဲ့ဘယံပတာအော်တန်ပြောတန်ကြအခန်းထဲကထော်လေးသူစာပြေးထွက်လာတယ်ဟဲ့စောင်းဘာရဲ့နှောင်းဆုံးပြီဟုတ်လားဟဲ့လုံးကြပါအောင်စောင်းတတိမိသွားပြီမဖြူမမြန်လာစမ်းမဲဤရောလာကြစမ်းမမသူစာသွေးစိတ်ကောင်းကောင်းရှိလာရင်ရှိရဲ့မဲဤသွားစမ်းငါအိတ်ခန်းကောင်းရဲ့စပွဲပေါ်မှာသွေးစိတ်ပလင်းရှိရဲတွားယူစမ်းထော်လေးသူစာဖုန်းစီပြေးပြီးတော့ဒေါက်တာဝင်းထုတ်စီကိုဖုန်းဆက်တယ်ဒေါက်တာမရောက်လာမိမှာပဲစောင်းတတိပြန်ရလာတယ်တတိရတာနဲ့တအားငိုလေရယ်နောက်လက်မထက်မိကားဆိုရင်ဒီကုတ်ကူလန်ချင်ချဲရဲ့တကားအုပ်တိုင်မှာကျေးဝပြားရေးပေါ်မှာစာလို့ထွင်းပြီးစောင်းနှောင်းရိတ်မြုံလို့စိုက်ပုတ်တင်ပြီးညီမနှစ်ယောက်ထော်လေးသူစာဒေါ်ဖြူမဲအီရိုဝိုင်းဒေါ်တာတွေနဲ့ပျော်ရွှင်စွာနေထိုင်ခဲ့ကြတာအခုညီမလေးနောက်ကစောင်းနောက်ရိတ်မြူရုံအပီးစွန့်ခွာသွားပြီမိနစ်20အတွင်းမှာဒေါက်တာဝင်းထုတ်ရောက်လာတယ်စောင်းကတော့ခေါ်ရဲဆိုရင်ဒ
ထောက်တော်ဝင်ထွားရှောက်ဝအရကနေလာမဲ့သူထောက်တော်ဝင်ထွားရောက်ချိန်မှာစောင်းတတိရပြီးတော့နှာတိထိုင်တဲ့နေရွက်တွေနေပြီးမျက်ခွန်မဝငိုထားတယ်ထိုလေးသူစာညောင်းသုံးပင်မှာရောက်နေတဲ့နှောက်ွယ်လွန်ကြောင့်သိရတာကြောင့်စောင်းသိသိထိခိုက်သွားကြောင်းပျော့ပြလေတယ်စောင်းဝင်ညမလေးနှောင်းကဘလိုရောဂါနဲ့ဆုံးသွားတယ်လဲစောင်းစောင်းခေါင်းခပြလိုက်တယ်ထောက်တော်ဝင်ထွားမေးမှာပဲကိုသူရအောင်ရေးပြလိုက်တဲ့စောင်းဆုံးအောင်မဖက်ရောက်သေးကြောင်းတတိရတယ်ပြပြဆူဆူနဲ့စပွဲပေါ်စာဘက်ကိုယူပြီးတော့အစအနေပြန်ဖတ်လေတယ်မမစာနှောင်းကွယ်လွန်သွားပါပြီမနေ့ကဒီဇင်ဘာ16ရက်အင်္ဂါနေ့မှာကွယ်လွန်တာပါမမဆောင်စီဖုန်းမဆက်တော့ပဲညီလူလင်အောင်စာပေးဖို့လွတ်လိုက်ပါတယ်နှောင်းရဲ့ရုပ်ကလပ်ကိုမမဆောင်လာရင်တွေ့နိုင်မို့တောင်ကြီးမြို့ကဆရာဝန်ပင့်မင်းခုနှစ်ရက်အကြာထားနိုင်မို့စီစဉ်ထားပါတယ်မမဆောင်ဟဲဟိုးထိလာဖို့လေလက်မဲ့လွယ်ပါမလားလို့စိုးရိမ်မိပါတယ်မမဆောင်ကြို့ဖို့ဟဲဟူလီစိမ်မှာခုနှစ်အထိလူလွတ်ထားပေးပါမယ်။ဒါမှမဟုတ်မမစာဝင့်ရဲတယ်ဆိုရင်ညီလူလင်အောင်ရဲ့စိုက်ကဲနဲ့လိုက်ပါလာနိုင်ပါတယ်။မှဲတဲ့ပေါက်မစောကူညီဖို့တေချာမာလိုက်ပါတယ်။အင်းနှောင်းတေဆုံးတာမဟာကံမှာလှေလော်ရင်ခလေမောက်ရေနစ်တေဆုံးသွားတာဖြစ်ပါတယ်။စာကိုဖတ်ပြရနဲ့ထော်လေးသူစာကိုပေးလိုက်တယ်။ထော်လေးသူစာတေချာဖတ်ပြရနောက်ဒေါက်တာဝင်းထုတ်ကိုစာကိုလက်ဆင့်ကမ်းပေးလိုက်တယ်။သူ့ရဲ့စာတဘောထဲမှာအချက်နှစ်ချက်ကစင်းစားကြဖြစ်နေသလားအေးကွယ်ထော်လေးသူစားစိတ်ထဲမှာလည်းဘာလို့လို့ကြီးပဲဒါမဲ့အချက်လက်တွေကတော့မပြောတတ်ပါဘူးမောင်ဝင်းထုတ်စင်းစားမြေနှစ်ချက်ကိုပြောပြဆင်ပါဦးပထမအချက်ကနှောင်းဆုံးပါတော့အကြောင်းခင်မုန်းတက်ဖြစ်တဲ့ကိုသူရအခုတက်ပို့ပြီးတော့အသေးစိတ်ဖော်ရေးတင်တယ်လေဘယ်နေရာမှာဘာဖြစ်လို့တေဆုံးသွားတယ်ဆိုတာမျိုးပေါ့ပြီးတော့စင်းစားစရာနှောင်းလေးမောက်ရေးမိနစ်တဲ့အချိန်မှာနှောင်းတယောက်တည်းလားအဖော်ပါလားအဖော်ပါရင်အဲ့ဒီအဖော်တေးလားရှင်လားအဲ့ဒါတွေကိုရှိတဲ့နာပေါ့နောက်တစ်ချက်ကကိုသူရအောင်ကလူဆိုးလားလူကောင်းလားဆိုတာစောင့်တတိထားမိလားဘာလို့ဆိုလို့လဲကိုဝင်တော့ကိုသူရအောင်ကလူကောင်းလားလူဆိုးလားဆိုတဲ့စကားမှာဘယ်ဟာတွေလုံနေတာလူဆိုးဘယ်ဟာတွေလုံနေတာလူကောင်းလို့တရုတ်ခွဲပြရမှာလဲကိုဝင်ထုတ်ကဘာလို့ရင်လူဆိုးဘာလို့ရင်လူကောင်းလို့သတ်မှတ်တာလဲဟုတ်တယ်နော်ကျွန်တော်မေးလိုက်ပေါ့ကတစ်ဖက်သားအပေါ်ရင့်တည်သွားတယ်လို့ပဲတကယ်တော့ချောင်ကြတဲ့ညောင်သုံးပင်ရောစောင့်လိုက်သွားမှစိုးရင်မီရောရှင်တီးရဲ့မိကုံမျိုးတွေမေးမိသွားတာပါကိုသူရအောင်ကအရက်သမားလားဆောင်တောက်တော့တောက်တယ်ထမင်းစားကနေရလို့လို့အရက်ပလင်းဝမှာခိုဒီလုံးကိုကတ်ထားတဲ့အရက်ပလင်းကဖန်ကွက်တဲ့လေးချင်လာလောင်းထိုက်တော့ပြီမှထမင်းစားတတာတော့တွေ့ဘူးတာပဲဒါဆိုရင်ကိုသူရအောင်အရက်သမားလို့မခေါ်နိုင်ကျဲမကြီးတို့တောက်တဲ့သဘောပဲရှိရဲ့ဘာပဲဖြစ်ဖြစ်ဆောင်းကညောင်သုံးမျိုးလိုက်သွားမှတေးစားတယ်ဟိုရောက်ရင်ဆောင်းနဲ့မတ်တော်နေရဲ့ကိုသူရအောင်ရင်ဆိုင်ရမယ်ညောင်သုံးမျိုးရောက်တဲ့နေရာမှန်းလဲတေးစားနေရဲ့ဆောင်းအဖို့ချင်းသေးကိုလည်းမလွဲတာလို့ဝင်သွားရတယ်။တမင်မလေးဖြစ်နေမလားလို့။အဲ့ဒါဆိုရင်တော့ကိုသူရအောင်ကမိမလိုက်စားလားဆိုတော့စောင်းဖြည့်နိုင်လိမ့်မယ်ထင်တယ်။ကိုသူရအောင်ကညီမလေးနောက်နဲ့လက်မထက်ခင်ကမိမရှုပ်လာပါလာတော့မသိပါဘူး။နှောင်းနဲ့မြတ်တာရှိရတယ်လက်ထက်ရွာလေ။တားမမက်မရမမက်ပေါင်းတင်တယ်။နှောင်းနဲ့လက်ထက်ပြီးညားခဲ့တဲ့လေးနှစ်အတွင်းမှာတခြားမိမနဲ့ရှုပ်တယ်ဆိုမျိုးမကြဘူး။အငယ်အနောက်ထားမျိုးလည်းမရှိဘူး။ဒါပေမဲ့နှစ်ဦးပိုင်းလောက်ကစားပဲသူတို့လည်းမရမကြည့်မလဲဖြစ်တယ်လို့တော့နှောင်းစာရဲမှာပါတယ်ကိုသူရအောင်ကအိမ်အောင်တက်လေရလာတော့တာသမီလူချင်းနဲ့နှောင်းကတာသမီမထွန်းကောင်အဲ့ဒါမှမကြည့်မလဲဖြစ်နေရတဲ့ဩဆောင်းကပြောစရာစကားမရှိရကြောင်းငိုတဲ့ဘက်ကိုရောက်သွားလေတယ်ပြီးမှဆောင်းကလေရင်လက်မချက်ချင်းရလို့ကြောင်းမရရင်လူလင်အောင်ရဲ့ဆိုင်ကနေလိုက်ရမလို့ဖြစ်ကြောင်းဆက်ပြောလေတယ်ဟာမော်တော်ဆိုင်ကနေစောင်းတယောက်တည်းတော့မိုင်900ခရီးမလိုက်ပါနဲ့ကျွန်တော်အဲ့ဒီကိုသူရအောင်နဲ့နိုင်ဆောင်တက်ဆန်မှာပြပေးလေလက်မနှစ်ဆောင်ရအောင်ကြိုးစားပေးပါမယ်တက်ဆန်ရာအတူပါမမီကိစ္စဖြစ်နေရကြလူမှုရေးခွင့်ပြုချက်ရာစောင်းတဲ့တော်သူစားအတွက်ဟဲဟိုးလေရင်လက်မနှစ်ဆောင်ရရှိလေရဲ့မင်္ဂလာတော်လေးစိတ်ကိုဒေါက်တာဝင်းထုတ်ကပဲသူ့ရဲ့ကားလေးနဲ့လိုက်ပို့ပေးတယ်ညလဲပြလိုက်သလားထင်မှန်းနိုင်တယ်ဟဲဟိုးလေစိတ်ကိုလာကျူနေသူမှာလူလင်အောင်ပဲဖြစ်လေရဲ့လူလင်အောင်ကလင်ရိုပါကားနဲ့လာကြူတာကျွန်တော်မမဆောင်ကဖုန်းပြန်ဆက်မလားလို့ကြာသာပြေးမနေ့စင်နိုင်ထီအောင်စောင့်ပါသေးတယ်ဒီလိုစောင့်ကြမလို့ပါဘူးမမဆောင်အိမ်ကိုဖုန်းလန်းဆက်လိုက်အကျိုးအကြောင်းသိရမှာပေါ့ကွာမမဆောင်တို့ရဲ့စောင်းနောက်ရိတ်မျိုးအိမ်ကဖုန်းနံပါတ်ကိုမမမီရောလို့ပါအိမ်မော်လေးလွန်ခဲ့တဲ့၄နှစ်ကျော်ကသာလူလင်အောင်ကအိမ်ကိုရောက်ဖို့ခဲ့တာဆိုတော့အခုလောက်ဆိုရင်တော့ဖုန်းနံပါတ်မေးလောက်ပြီပေါ့ဒါမဲ့ကိုသူရအောင်ကတော့မမဆောင်အိမ်ကဖုန်းနံပါတ်ကိုသိနေမှာပါလူလင်အောင်ကသူကဖုန်းနဲ့ပဲပေးဖို့ကောင်းတာပေါ့ကွာ
ကဟေဟိုလီစေကထွက်ခွာလာပြီတောင်ကြီးဘက်ကမောင်းနေတယ်မမဆောင်နဲ့ကိုသူရအောင်စပြီးတည်တော့ဟာကိုသူရအောင်ကတောင်ကြီးမှာနေရချမ်းသာတယ်ပြင်မနာရေးစင်းတက္ကသိုလ်ကပွဲရထားပြီဒါအဲ့ရောင်ကရန်ကုန်အလုပ်ကိစ္စနဲ့ဆင်းလာရဲဆိုတော့ပဲမမဆောင်သိထားခဲ့ရလေအဲ့ရောင်ကပဲနောက်ချစ်ခင်ဆုံးမပြီးတော့လက်ထပ်ခဲ့တာလက်ထပ်ပြီးရင်တော့တောင်ကြီးမှာမနေပဲညောင်သုံးပင်လို့ခေါ်ရနေအောင်ဘာလို့ပြောင်းသွားရလဲကွန့်ဟုတ်ကဲ့ကျွန်တော်အပြည့်အစုံဖြေပါမယ်မမဆောင်အကိုကြီးကအသက်22နှစ်မှာစပ်ပြိုးတက္ကသိုလ်ကဖွင့်ရခဲ့တာတကယ်တော့အကိုကြီးဆယ်တန်းအောင်တော့က၄ဘောက်တော့ခုံလို့နဲ့အောင်ခဲ့တာဆရာဝန်လိုင်းအင်ဂျင်နီယာလောက်ရနိုင်တယ်လေဒါပေမဲ့စပ်ပြိုးရေးပဲဝါသနာပါလို့စပ်ပြိုးတက္ကသိုလ်တက်ခဲ့တာအကိုကြီးရဲ့တကယ်ဆန်တာရှမ်းပြည်နယ်ရဲ့မြေလက်နေရာတွေမှာမြေအမျိုးအစားလိုက်တီးပင်စာပင်တွေဖြစ်လာစေချင်တာလေအဲ့ရောကဖေဖေကအကိုကြီးရဲ့စပ်ပြိုးလုပ်ငန်းကိုခွင့်မပြုဖေဖေရဲ့လုပ်ငန်းတွေမှာပဲဝင်လုပ်ပေးရမယ်လို့အကိုကြီးကမလွန်ဆန်ရဲပဲဖေဖေလုပ်ငန်းတွေမှာဝင်လုပ်ပေးခဲ့ရတာအဲ့ဒီဖေဖေရဲ့လုပ်ငန်းတွေကဘာလုပ်ငန်းတွေလဲမအောင်လို့ရကုန်တယ်လုပ်ငန်းတွေကဘာလုပ်ငန်းတွေလဲကုန်တယ်လုပ်ငန်းပွဲရုံလုပ်ငန်းလေတောင်ကြီးမှာကံပေါ်စပွဲရုံကြီးထောင်ထားတာဖေဖေအတိတ်ကလုပ်ငန်းကတနက်ဖက်နဲ့လက်ဖက်လုပ်ငန်းမှာတောင်ကြီးဝင်းကျင်ကျေးလက်တွေမှာဖေဖေရဲ့တနက်ဖက်ခြံရည်လက်ဖက်ဆိုင်ကနေအများကြီးပဲဖေဖေကအသက်ကြီးလာပြီလုပ်ငန်းတွေမှာမနိုင်တော့လို့အကိုကြီးဆွဲသွင်းတာလေမောင်လူလင်ရဲ့မိမရောရှိပါတယ်ဒါပေမဲ့လူဘဝမှာမဟုတ်တော့ဘူးမမဆောင်ဒီလိုပါမိမရငယ်စဉ်ကတော့ဖေဖေလုပ်ငန်းတွေမှာဒိုးဒူပေါပတ်ဦးတက်ထန်ပဲ့တရွယ်မိမလုပ်ခဲ့တယ်အသက်လေးနည်းနည်းရလာတော့တရားဓမ္မအကြောင်းလိုက်စားတယ်သိပြီးအတိတ်ပြင်းထန်လာတာအကိုကြီးစပြိုးရေးတက္ကသိုလ်ကဖွင့်ရပြီဖေဖေလုပ်ငန်းတွေရောက်တာနဲ့မိမကတခါရခတုံးတော့မပြောသီလရှင်ဘွားကူပြောင်းတာစကိုင်းကြောင့်မှာကိုပိုင်စရဲနဲ့တွားနေလိုက်တာလေဒါကြောင့်မေမေကလူပုပ်မမဟုတ်ဘူးလို့ကျွန်တော်ပြောလိုက်တာပါမေမေကတကယ်တန်ရုံးစင်ပြတာမမစာဖေဖေရောတောင်းနှစ်ယောက်ကောင်လေဖေဖေဆုံးတော့ကတော့လှမ်းအကြောင်းကြလို့မေမေသီလရှင်တစ်ခါတောင်ကြီးကိုကြွလာတယ်ဖေဖေအလာကိုကမ္မထမ်းရှုတယ်လို့ကြည်ရဲ့မျက်ရည်တစ်စက်မှမကြောက်ကျွန်တော်တို့ညီကငိုတာရောမငိုနဲ့ငိုချင်းဟာစိတ်ရဲ့အပင်ပန်းဆုံးပဲဒါဟာအနှိမ့်စာပဲတရှိတမတ်တော်ပါအားလုံးတည်မြဲတာပမာရှိလို့လေတူတူငါငါတနေ့ကျရင်တည်ရမှာပဲဖယားရှင်ကိုတော်မြတ်ကိုရိုင်းတော်မှာအနှိမ့်ဆောင်မလွန်ဆန်နိုင်မယ်ပြိဋိဘံဆန်တော်မူရတည်ရပဲတရားတွေပြပြီးဖိဖိအလောင်းအတုပါချပြနေမှာပဲမေမေတီလာရှင်စကားကိုပြန်ကြွသွားတာအေးကွယ်တည်ရသူလည်းတည်ပြီပဲကိုသူရအောင်ညောင်သုံးမျိုးပြောင်းတဲ့အကြောင်းပဲဆက်ပြောပါဖိဖိဆုံးပြီး6လအကြာမှာအကိုရကံဘောစပေါ်ရောင်ရောင်းပစ်လိုက်တာခြံတွေနဲ့စက်ခင်းတွေတော့မရအောင်လေသူကစက်ပြိုးရေးဝါသနာပါတော့ခြံတွေနဲ့စက်ခင်းတွေကိုကိုယ်တိုင်ဦးစီးလုပ်တယ်ညောင်သုံးပင်ရမြေကိုအကိုကြီးမျက်စိကြာသွားတယ်လေသူကစက်ပြိုးရေးပညာမျက်စိနဲ့ကြည့်ပြီးညောင်သုံးပင်ရမြေကနိုင်ငံခြားပန်းသီးမျိုးစုံစားရနိုင်တယ်လို့ယူဆတယ်ပန်းသီးဆိုင်နိုင်လောက်တယ်လို့ယူဆရုံမကတီးထက်သေးကြအောင်ဩစတြေးလျကိုကိုယ်ငွေနဲ့ကိုသွားပြီးလေးလာဝင်ရှောက်ထားတယ်နေပါအောင်ကွယ်မင်းအကိုကြီးကပန်းသီးစက်ပြိုးကိုတခုရဲနဲ့ဒီလောက်နိုင်ငံခြားသွားပြောလေးလာရလားကိုစီနဲ့ကိုပညာသွားတင်ရတာနင်းနင်းနောကုံနာမှာမဟုတ်တာအကြောင်းရှိပါတယ်မမစာဖေဖေကလူကြီးယောဂာနဲ့ပုံပုံလဲခဲ့တဲ့အကြောင်းပါပဲသွေးတို့ယောဂာနှလုံးယောဂာကြောင့်လေးဖြတ်ပြီးတော့ပုံပုံလဲသွားတာဒီတော့လူမမရဲ့ထုံးစံတိုင်းဟိုဟာစားကျင်ဒီဟာစားကျင်နဲ့နိုင်ငံခြားပန်းသီးကိုစားကျင်တယ်မတ်လဧပြီလမျိုးမှာနိုင်ငံခြားပန်းသီးကဘယ်လိုလိုမျိုးလဲလဲရမှာလဲအကိုကြီးကဖေဖေစားကျင်တယ်ဆိုလို့မန္တလေးဆင်းဝယ်တယ်လေမရအောင်နောက်ဆုံးဟဲဟိုးကနေလေလက်မှတ်တော့ပြန်ယူပြီးတော့ရန်ကုန်မှာဆင်းဝယ်ခိုင်းတယ်။ရန်ကုန်မှာတရုတ်စီးပွားရေးသမားတွေအကွက်မြင်မှုနဲ့အအေးတက်လုပ်ငန်းကိုပေးပြီးမွေးထားတဲ့နိုင်ငံခြားပန်းသီးရခဲ့ပါတယ်။တလုံး50တပြားမှမလျှော့ဘူး။ဖိဖိအတွက်ပန်းသီးအလုံး50ဝယ်လာတာ။အဲ့ဒါရန်ကုန်မှာရှိတဲ့လောက်အကုန်ကျုံးဝယ်လာတာပဲ။ဒါပေမဲ့ဖိဖိကနိုင်ငံခြားပန်းသီးကိုတကိုက်တောင်စားမသွားရှာပါဘူးဗျာ။ရန်ကုန်အဝယ်လွတ်လိုက်တဲ့သူကပန်းတီးတော့ရပြီဟဲဟိုလင်းရင်ထွက်တဲ့ရက်ပတ်ကိုစောင့်ရအောင်ပါလားလို့ဖုန်းနဲ့လမ်းမိရလေအကိုကြီးကမစောင့်နဲ့ကားစီစဉ်လာခိုင်းတယ်ဒါပေမဲ့အဲ့ဒီပန်းတီးဝယ်တယ်လို့မရောက်ခင်နိုင်ဝဲလောက်မှာပဲဖိဖိဆုံးသွားတာဖြစ်မှဖြစ်ရလေကွယ်တကယ်စိတ်မကောင်းစရာပဲအဲ့ဒီကစပြီးတော့အကိုကြီးမှပန်းတီးရောကထတော့တာပဲဒီလောက်အဝယ်ရခက်တဲ့ပန်းတီးရောမြန်မာပြည်မှာဘာလို့မဆိုင်နိုင်ရမှာလဲအဲ့ဒီနိုင်ငံခြားပန်းတီးဆိုင်လို့ကိုင်းကြီးရရှိနိုင်တဲ့မြေရည်လေးနေရစပြီအဲ့ဒီရတဲ့ဥတုရှိရဲ့နေရာကိုရှမ်းပြည်နယ်မှာရှာကြည့်တော့ညောင်သုံးပင်ကိုတွားတွေ့ရ။အဲ့ဒီရမျိုးထုတ်ယူပြီးနိုင်ငံခြားဩစတြေးလျကိုတွားပြီးပန်းသီးဆိုင်ပညာသင်တော့တာပဲ။အကိုကြီးကသူ့စိတ်ထဲလှုပ်တင်တယ်လို့ဆုံးဖြတ်ပြီး
don't die die jaga kai loda. Gan alio sabe subaro, a goy also yaga, bentimuri yulabe. Now domi ma salida, almine subaro. Now alin, now domi ma line yeno. Down the imane, a pitane. Down the imadane. Nimalina a gulu di doasiam shiwa. Mamma, mamma, sir, a goy goyam, man now. Now domi ma lime in yellow, down man de. Sunny denning in the air. A goy down jupe and lagi ba melu. Pale, now domi ma line eh. Now de mao, go do our and judy nilula. Pia? Sabioa maulia? Now domia, a twins at town jarry sume, near the lubons of name, my sawe. Mongo tie odwe, Gary at Hantamari, Chisho denny abo. Dear when my hold at the nabony kami, Dolan kima, dear good dear poor Johnny dure, Magamu look dead away. Ailui Tarema, go out, damn matare, and you the media relay, she needs her. Do you never man now near the Tazi? Blue mamma nanshin apple. That's not a go yam man now. Down the mamma needs eating her. Tame mamma now, a go yo mamma yara. A go yam man now like mess or call to abbey. A year she lie, book rank out could be mess with, so me as a good tire. A go yam than a don't let she ally. The berry let she. Namali now, do yo jar, date it. Young domi mamma maria, and yah she near. Go yo jargo, same as Halulania, Pimavo. Erale, genomati when my sir. Ha, hold out, my sir. A go you same metallo. Mamma now, they chillo liney abo. They so nanny are, tinny saw your lion, neaty. Now yet lama, lee yes she do abbey. Pagadi la bunny, ome, they do never do wear. A die a pionier. Ingle bominia, mint the millillo. La bat chomony, eh? Saw on your mallet lao, puppy, yo, moony liore. Tolly to salen, wooly, eh? Gudura awa, now yet lambi ma. Mungai tiny baby, song only on ye genie. Gudura om yara, Ninara macaula, Dudo, shall die in my laromati. Now this on genera, song no yola jima, mo you jimishi. Saw at the night, aya baya, ula de langobi, the pipi is shen yola. Saw ye own out him, ah. Tao da went to it, Timmy Jessagari, Tin Halai. Tima go to ya, now go by my otari, baby, now I go to my jijin, eh? Era ma gao tin eh. Zama ji jin eh. Ge. Tao da sorry. Hori ya mama sa wa. Tu nya ma ma nao ku kana ji jin eh. O tha ra yu phe bi ba de. Tu na ma ni mu ma shi ye. Tao da sorry yu lan pyo lai de. Ma nao ye ama ma sao ne la. Eh, zano mei sa bi bu tri mi twa de. Ho ba de Tao da sorry. Era yang go atat dan ja wa. Atat dan ya si ya ma ma sao ma. Doctor, sorry, Bamasa. Joe attempted an hour, allowing a canal, Pimachin, Kamare. Palumachin, Kaunelu, Doctor Pioale. Majid in Oliva, Giano Gilu Yavai, G. Canemashi Luri, Miss Tatuya, eh? Miss Aya Levio, Alopin Triabame. Now it allowed, General Quesi Tabai, Quesi B, Indana Organ Rio, General Sissi Tabai, Tabmepian Totabai. Now the Taga, allow Yetazakan, Lope Balu. Mr. Dura Ama Piolo, allow your bounty baga, do you be a job, peppy, say twin habai. Erario, sound to his same as the name, shop him as so yabai. The tattoo allow GAB man, go do that again till bones and eh. Do ya, eh, got a gashing city high nine, eh? Gigin the bar so in eh, there you'll be in talk like pa. The matter could have made him my daughter. Namali now, she need look the yard, mamela. Oh, shua. Lawa, she knew Lutia. Mapina, Dada. Now I ye good day, Jenna. Allow Jenna Ezra. Go to ya, a disoma. Sound your like desaga. Joe ye, profession is young and called take out, Tika Navy. Logaima, Lutia, Mamma Bionna is young villa. Shesia on a she omelella. Joe de allow quesate him. Dura Ancuraya, DJ are Luigi Bogorio, she. Joe quesate dale. Do ya on a down matter, quesay be sissy ya. Along it, so tema, she reappears you, Macau. A so tell when ye, she emma, she oh my bounty, more in more better, do ya. A yellow deep book in it, Mr. Do ya on my soap yadia. Tazo ye need the yamoe, palu di male. Told tema, now don't be eh, tida luci repete, upa tune, usale, when ya pure lare. Ho by a minkly, minkly and yama now, uzi luci, she mawe. Tau da sodia,
ခွဲစိတ်တာပါနှောင်းပါရေနစ်သိဆုံးတာအမှန်ပါကျမမှားတော့ပါရဲ့ဒေါက်တာကျမစိတ်တွေမှုန်ထူနေလို့ပါပြောမှဆိုမှရှင်ခွင့်လွတ်ပါဒေါက်တာနေတော့မယ်ဖြစ်စေစောင်းစိတ်ထဲမှာတော့ညီမလေးနှောက်သိဆုံးရတာတာမထက်ပိုပြီးရှုပ်တဲ့ကိစ္စကြောင့်ဖြစ်လိမ့်မယ်လို့စွဲလန်းနေရမမဆောင်နေကောင်းရဲ့လားဒေါက်တာစောဒီကိုပြန်စီတော့မလားမမဆောင်ကိုကိုကိုစိတ်ချရဲ့လားရပါတယ်ကျမမှဒေါက်တာကိုဝင်းထုတ်ပေးလိုက်တဲ့ဆေးတွေပါပါတယ်ဒါဆိုဒေါက်တာညောင်သုံးမြောင်ဟိုပုံးအထီလာခဲ့တဲ့အတိုင်းမော်တော်ဆန်ကဲနောက်ကစီးပြီးသွားပါလမ်းစုံမှာကျွန်တော်ညီလူလင်အောင်ကားဆောင်နေလိမ့်မယ်လူလင်အောင်ကဒေါက်တာကိုတောင်ကြီးအထီလိုက်ပို့ပြီးတော့ကြားတင်ွေအားလုံးရှင်းပါပါဒေါက်တာစောတွေဆေးအိတ်ဆွဲနှုတ်ဆက်ပြန်သွားတယ်။ငါတို့လည်းပြန်မယ်ဟေးလို့ပြောပြီးဥပကျုံနဲ့ဥဆန်နေလဲပြန်သွားလေ။ဟုတ်ကဲ့။မနေ့ပြန်စနေတပတ်ကတနင်္ဂနွေနှစ်ရက်ခန့်ပြီးတနင်္လာနေ့မှာစွန့်တို့ရမယ်မဟုတ်လား။ဒူတက်နိုင်တဲ့အကူညို့အချိန်မီတောင်းခံပါ။ဟုတ်ကဲ့။ဒေါက်တာစောတွေအရက်လူကြီးဥဆန်လဲဥပကျုံနဲ့အဲ့တွေပြန်သွားတာမို့အတုပအိမ်မှာလက်ရင်းလူတွေလောက်ပဲရှိနေတော့တယ်။ဆောင်ထမင်းစားကြည့်စေမရှိသို့တော်တော်လေးသူစားသူများအရက်မှာအစာအတော့ပြက်ပြီးနေထိုင်မကောင်းဖြစ်ကိုရောက်လာရကြုံမနေတဲ့အပြင်ကိုရီမန်းချက်တွေပြက်စီသွားမယ်ဝင်တလောက်စားပါလို့တိုက်တွန်းလာကြထမင်းစားခန်ကိုလာခဲ့တယ်ထမင်းဝိုင်းမှာတော်လေးသူစားဆောင်နဲ့လူလင်အောင်၃ယောက်ပဲစားကြတယ်ထော်အဲလေးနဲ့နန်းကြပြူကဖေးမှာအသင့်ရနေကြတယ်နန်းကြပြူကလူလင်အောင်ရဲ့နောက်ကျောဘက်မှာရက်ရင်ဆောင်ငငေးလေးကြည့်နေတယ်နန်းကြပြူကစောင်းစိတ်ဝင်စားနေမယ်စောင်းရိပ်မိလိုက်တယ်ဘာလို့လဲအကြောင်းရှိရမယ်ထော်အဲ့လေးလက်ရဖြစ်တဲ့ဟင်းတွေမှာကောင်းလာတယ်ထမင်းစားပြရနဲ့စောင်းပြန်ထွက်လာပြီးနှောင်းရဲ့အလောင်းပေးမှာထိုင်လိုက်တယ်ထော်လေးသူစားတော့ထွက်မလာသေးအဲလစ်နဲ့နန်းကြပြူတို့ထော်လေးသူစားဖွဲ့ကြနေပုံရတယ်လူလင်အောင်လည်းထမင်းစားပြရနဲ့သူ့ရဲ့အကိုသူတို့အောင်ရဲ့အိတ်ခံလက်ခနဲ့ဝင်သွားတယ်နိုင်ဝက်ခန့်ကြပြရနာလူလင်အောင်ပြန်ထွက်လာတယ်ဆောင်ရဲ့မလန်းမကန့်မှာဝင်ထိုင်လေအကိုရပြောရင်မမဆောင်မမဆောင်နဲ့တော်လေးသူစားဒီအိမ်ကြီးပေါ်ကမမနောက်အခန်းမှာနေပါ့မမနောက်ရဲ့ကတင်မှာမမဆောင်အိတ်ပြီးတော့တော်လေးသူစားအတွက်တယောက်အိတ်ကတင်ထပ်ချပေးမယ်ဗာနှောင်းရဲ့အိတ်ခန်းဟုတ်လားနှောင်းရဲ့အိတ်ခန်းဆိုတာသူရောက်အောင်ရဲ့အိတ်ခန်းပဲမဟုတ်ဘူးလားသူတို့ကလင်မယားပဲဟာဟိုးအရင်တော့ကတော့ဟုတ်ပါတယ်အခုအကိုကြီးအိတ်ခန်းကမမနောက်နဲ့အကိုကြီးအတူအိတ်တဲ့လင်မယားအိတ်ခန်းပဲလေခေါင်းရင်ကခြေရင်ကမှာထော်အဲလေးနဲ့နန်းကြပြူတူဝရီအိတ်ကြတာနောက်တော့ဘာလို့မှမသိတော့ပါဘူးမမနာကထော်အဲလေးနဲ့နန်းကြပြူမိဖို့ပဲစီကအိတ်ခန့်အပေါ်မှာပြောင်းအိတ်စီပြီးထော်အဲလေးတို့ရဲ့ခြေရင်ကိုမမနာယူလိုက်တာပြောင်းယူလိုက်တာမှမမနာရဲ့သုံးနေကြမှန်နေကုန်တွေအဝိပီယိုတွေစာကြည့်စပွဲတွေအိုးပြားပစ္စည်းမှန်တယ်ယူပြောင်းရွှေ့လိုက်တာငိုအခန်းမှာအကိုရဲ့ဗီဒီယိုစာကြည့်စပွဲလောက်ပဲထားခဲ့တာမေးပြစီလူလေအောင်သူတို့လည်းမြအခန်းခွဲအိတ်တာဘလောက်ကြာပါပြီလဲမသိဘူးမမဆာပြီးခဲ့တဲ့ဆမ်မာဟောလီဒေးຫນွေຈောင်းရက်ရှိပြီလို့ကျွန်တော်ညောင်သုံးမျိုးပြန်လာတော့သူတို့လည်းမြအခန်းမခွဲသေးဘူးအတူတူအိတ်ကြတာအဲကျွန်တော်မန္တလေးຈောင်းပြန်သွားပြီအောက်တိုဘာတတင်းကျုပ်ຈောင်းပိတ်လို့ပြန်လာတော့မှအခန်းခွဲအိတ်တာကိုတွေ့ရတာသူတို့လည်းမြဘာမှမကြည့်မလဲဖြစ်ကြလို့လဲမပြောတော့ဘူးမမဆာကျွန်တော်ညီအရင်ဆိုရင်ပဲအကိုကြီးထက်ရှစ်နှစ်ကိုနေခဲ့တာလေကျွန်တော်နဲ့အကိုကြီးချမှာဖဖေးနဲ့မေမေကတမင်းနေအောင်မွေးသေးရဲ့တဲ့နူးဆို့အရွယ်တွေမှာပဲဆုံးသွားတာဒါကြောင့်ကျွန်တော်အငယ်ဆုံးသားနဲ့အကြီးဆုံးအကိုကြီးကအသက်တိလောက်ကွာတာမှန်တဲ့အတိုင်းပြောရရင်တော့အကိုကြီးကညီကိုဆိုပေမဲ့ထဲ့အေးလို့မဲ့အေးလို့အားကိုရတာပြီးတော့မိဘလို့ရောအကိုကြီးရောကျွန်တော်ကြောက်တယ်ရှူတယ်ရဲ့ချစ်တယ်အဲ့ရောအကိုကြီးရဲ့အိမ်တော်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မမေ့ရဘူးထားပါတော့မင်းအကိုယူမမေးရင်မင်းမမနောက်တော့မေးရမှာပေါ့ကွာမင်းနဲ့ညီမလေးနောက်ကအသက်သိပ်กว่าတာမှမဟုတ်တာကွာလာ၄နှစ်ပေါ့မမနောက်ကမမဆောင်လို့မှမဟုတ်တာဟုတ်တယ်မမဆောင်မမနောက်ကမမဆောင်ကညီမအရင်ဆိုပေမဲ့မတူတဲ့အချက်တွေအများကြီးပဲမမဆောင်ကအရာရာမှာတိတ်မွေ့ရယ်တခြားလုံးမမနောက်နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှမပြောဘူးဆိုပြီးနှုတ်ပိတ်နေခဲ့ရတယ်အခုတော့နောက်အကြောင်းပြောနေသလားလို့ပါလေအခုမှမင်းအကိုကြီးကနှောင်းရဲ့အကြောင်းပြောချင်းပြောတော့လို့ပြောလိုက်မှပြောနေရလားအဲ့လိုမဟုတ်ပါမမဆောင်အကိုကြီးကပြပြတယ်မမဆောင်ကရန်ကုန်ကလာကြတဲ့ကမမနောက်သေးဆုံးတဲ့အပေါ်မှာတန်တရားတွေရှိပုံရတယ်တဲ့အဲ့တော့မမဆောင်ညာသုံးမိမှာနေချင်းတလောက်နေပြီးစုံစမ်းကြည့်တလောက်စုံစမ်းပါတဲ့
နောင်နဲ့ပတ်သက်ပြီးအဆိုးအကောင်တို့ဘာမှမပြောနဲ့မမဆောင်ပါတာစုံစမ်းခြင်းတို့လို့စုံစမ်းသိခြင်းတို့လို့သိပါစေဒီအိမ်ပေါ်မှာပဲမမဆောင်ရဲ့ထော်လေးသူစားရဲ့ထော်အဲလစ်နဲ့နန်းကြပြွေနေတဲ့အကိုကြီးကခြံထဲအိမ်ပိုးလေးမှာတွားနေမယ်အဲ့ဒါပဲပြောတာထို့အချိန်မှာမမျော်ရင်းတဲ့ကိစ္စကဖြုံးကနေဖြစ်ပေါ်လာတယ်။ဖွင့်ထားတဲ့တကားဝါမှာလူ၃ယောက်ရက်လိုက်တယ်။လူလင်အောင်နဲ့ဆောင်းစကားပြောနေချိန်မှာထို့လူ၃ယောက်ရောက်လာတာကိုတတိမထားမိ။လူလင်အောင်ဟာတကယ်လူတွေပဲမမဆောင်။လူလင်အောင်ကစောင်းကြားရုံလောက်ပြောပြီးထို့လူ၃ယောက်ဘက်ကိုလှည့်ပြီးဥရဖရနဲ့နှုတ်ဆက်လိုက်တယ်။အော်ကိုဒီဘကိုဝနနဲ့ကိုဆိုင်ခတ်တို့ပါလား။ဘယ်ကလှည့်လာလဲ။ဟာညောင်သုံးပြန်တိတ်တိတ်လေးပါပဲကွာဘယ်ရလှန့်လာစရာရှိမှာလဲမင်းတို့အိမ်ကိုပဲလာတာပေါ့ငါတို့တရင်ကြရလေကွာနှောင်းရဲ့အမစောင်းစွာရောက်လာပြီအဲ့တော့မင်းကနှောင်းရဲ့အမစောင်းနဲ့ထို့မိတ်ဆက်ပြီလေထို့မြားနှောင်းရဲ့မိတ်ဆွေဖြစ်ခဲ့လေတော့စောင်းလည်းရောက်တော်ရောက်ခိုင်းထို့မြားနဲ့မိတ်ဆွေဖြစ်တင်တာပေါ့အော်ဟုတ်ကဲ့ပါဟောတာမမဆောင်ပါပဲဟော်ရီချာကင်မိကိုရောင်နဲ့ကကိုတီပါ့စပိုးရှက်အနေနဲ့ကကိုဝနာ့ရှမ်းပေါင်းမီအနှုတ်ဝစ်ထားတာကိုဆိုင်ခတ်တဲ့ဆောင်းကထိုလူသုံးယောက်အချို့မနစ်သက်တာကြောင့်ထိုင်ရနေထရလိုက်တယ်ဟုတ်ကဲ့လူလင်အောင်မိတ်ဆက်ပေးချက်ရကိုတီပါရောထုံးစံတိုင်းတွေ့ရတာဝမ်းသာပါတယ်ဒါမဲ့ကျမသိပြစီကိုတီပါကိုဝနကိုဆန်းခတ်တို့သုံးယောက်ကနိုင်ငံတော်ပေးအပ်တဲ့ဘလူတောင်ဝင်တစ်ခုမှထမ်းဆောင်နေပါတယ်ကျမကတော့နိုင်ငံတော်အစိုးရရဲ့ပညာရေးဌာနအထက်တန်းကြောင့်မှာသင်္ချာပြအထက်တန်းပြဆရာမတောင်ဝင်ထမ်းဆောင်နေပါတယ်လူတွေဟာကိုအတော်မဝမ်းကြောက်တော့ကိုတန်ရအလုပ်တစ်ခုတော့လုပ်ရတာပဲလေ။စောင်းကအစိုးရပညာရေးဌာနကြောင့်ပါအထက်တန်းပြတင်စားဆရာမတောင်းဝင်ထမ်းဆောင်တယ်လို့ပဲ။ကျုပ်တို့တောင်းရောက်ကလည်းအစိုးရတက်တွေလာတဲ့အခါမှာထွက်ပြေးတင်းဆောင်နေတောင်းဝင်ထမ်းဆောင်နေသူတွေပါ။မဟုတ်ဘူးလားကွာဝနာ။သိဟုတ်တာပေါ့။အလုပ်ဆိုတာကိုတန်ရကိုကျွမ်းကျင်လုပ်ကြတာပဲ။ဆိုင်ခတ်ဆိုင်ခတ်ဆိုသူမှာဒီပါနဲ့ဝနာနှောက်ပြောင်ပြောင်ပြောပြီးအလဲကြမိမိကိုမေးလာတာ။အေးစီစွာပဲပြင်ပြောလိုက်တယ်မင်းတို့ပြောနေအောင်ငါစိတ်ဝင်စားအောင်ဒီပါနဲ့ဝနာငါအခုစိတ်ဝင်စားနေတာဆိုပါအောင်ဆိုင်ခက်မောင်ရက်ပါတွေစိတ်ဝင်စားနေရလဲရာတီဥဒုအကြောင်းမှာဒီပါရဘလို့လဲဆိုင်ခက်ဒိုမြတ်ဒီအိမ်လာကြတော့ကနှောင်းရဲ့အမစောင်းနဲ့မိတ်ဆွေပွဲမယ်ပြီးတော့ဖဲရိုက်မယ်ဆိုအစီအစဉ်နဲ့လာခဲ့တာအခုချက်ချင်းမောင်ရက်ဘလို့ရာတီဥဒုအကြောင်းစိတ်ဝင်စားရလဲဒီလိုလေကွာနွေရတရားပူလောင်လဲအပေါ်နေရပူအောင်မြင်ကြည်ရပူနဲ့နေရထိုင်ရမကောင်းမိုးဆွေရတူတူကြလဲစူးစူးလုံနဲ့မိုးတီမိုးပေါက်တွေရဲ့မှာတွားလာရမကောင်းလမ်းတွေလည်းပွက်ထူရဲ့လေအဲစောင်းရတူတူကြလဲအင်မတန်ချစ်စရာကောင်းတာပူလောင်ခြင်းမရှိဘူးစူးစူးခြင်းမရှိဘူးစောင်းကအနှစ်သက်စွာသဘောအကျဆုံးလို့ပြောချင်တာဒီပါနဲ့ဝနာလေအေးအေးနဲ့ကြပြစစံပြောလိုက်တာသဘောအကျစွာရှိမောကြတယ်ဟုတ်တယ်ဆိုင်ခက်ငါလဲစောင်းအကြိုက်ဆုံးပဲအချစ်ဆုံးပဲစောင်းရဲ့လဝမြန်လာတယ်ဒီပပားရိုက်ခံလာရတော့အံ့ဩသွားတယ်ပြီးတော့ထောသားပါလာတယ်ကြည်စမ်းငါ့ကိုပားရိုက်တယ်ရှိုက်အောင်လို့ပြောပြီးစောင်းရဲ့လက်ကိုဒီပဖမ်းဆွဲဆုပ်ကမင်းနောက်လှန်လိန်ဆိုးလိုက်တယ်စောင်းမှကိုတပက်လဲသွားတယ်စောင်းရဲ့ကြောပင်ရောဒီပသူ့ရင်ခွင်ထဲရောက်ဆွဲကတ်လိုက်တယ်ဒီပရဲ့အဲ့ဒါမိမ့်မတာနော်မင်းလက်လွယ်မင်းအဆိုးဖြစ်သွားမယ်ဆိုင်ခက်ကလမ်းတတိပေးလိုက်တယ်အကိုကြီးလူလင်အောင်ကသူ့ရဲ့အကိုကြီးသူရအောင်အော်ခေါ်လိုက်တယ်ဒီဘကဆိုင်ခက်တတိပေးပြောပေမဲ့စောင်းအောင်မလွတ်ပဲဆိုင်ခက်ကိုပြန်ပြောတယ်မင်းအမြင်မဲ့ဆိုင်ခက်သူကငေါ့ပါချာလေချမှာပေါ့ဒီဘမင်းကစောင်းကိုကြိုက်တယ်ချစ်တယ်လို့ပြောတာအောင်ဟာမင်းလည်းအဲ့လိုပဲပြောရမလားမင်းပြောတဲ့နောက်ကိုငါလိုက်ပြောတာလေမင်းတော့ပါမချပဲငါတော့ခြာရလေတကယ်တော့မင်းကငတ်တုံးမယ်ဒီပမင်းကမြန်မာတယောက်ဖြစ်နေပြီရှမ်းဖြစ်တဲ့ငါလောက်တာမြန်မာစွာမှမကြွအောင်မှတ်ထားငါစောင့်နှစ်သက်တယ်သဘောကျရဲ့လို့အင်မတန်ရည်ကြည့်စကားကိုဆိုတာတဖက်သားဖို့စိတ်ဆိုးစရာမှမဟုတ်တာငါပြောတဲ့အထက်မှာယူသားမှုပါတယ်မင်းစာမမတက်တဲ့ကောင်းမယ်မင်းစကားစောင့်ကြိုက်တယ်ချစ်တယ်လို့ပြောတာယူသားမှုမပါတော့ဘူးလေကွာဖောင်ကျော်သွားပြီဒီပဒီကောင်ပြီးမှသားဆိုပြီးမြန်မာစကားကျွမ်းကျင်မတက်တော့ပါရိုက်ခံရနေအောင်နေသည်။အိုးကွာဘာပဲဖြစ်ဖြစ်ငါ့ကိုပါရိုက်တဲ့အတွက်တန်ကြီးတော့ပြန်ရွမှာမယ်။ဒီပါရိုင်းလွန်လာတယ်။စောင်းလက်ကိုလွတ်လိုက်ပါကိုဒီပါ။ပြောလိုက်သူမှာသူရအောင်ဖြစ်လေရဲ့။ကို
ကိုတို့ရအောင်ရှိနေပါလားကျုပ်ကခမည်းထုံးစံတိုင်းပန်းသီးချန်တွေတွားရမှတ်နေရထားဆိုအတော်ပဲခမည်းရှိနေတော့ကျုပ်တို့လေးယောက်ဖြစ်သွားပြီရှိုးချဆိုလေရှိုးဆိုတာတချမ်းမှဖေကစားနေဖြစ်လေအခုတော့ခဏလေးနော်ကျွေးစင်းတစ်ခုရှင်းလိုက်အောင်မယ်ကျွန်တော်ဒုတိယအကြိမ်ထပ်ပြောရဲကိုဒီပါစောင်းအောင်လွတ်လိုက်ပါကိုဒီပါတော့ဆက်ပြီးပါအောင်နည်းနိုင်မှုကြိုးစားတယ်သူတို့အောင်ပါ လက်ကိုမသိမတာမြောင်ဆက်မေးပြစ်လိုက်တယ်ပြစ်မကဒီဘက်ရဲ့ခြေနှစ်ဖက်ကြားကျန်းပြုံထွင်းပေါက်သွားတယ်အော်ခမရနှောင်းသေးသွားပြီနော်ဆောင်းအတော်တက်တိတွေတိတ်ကောင်းနေပါလားဟုတ်တယ်ကိုဒီပါနှောင်းရှိစင်တော့ကျုပ်ကတက်တိတွေတိတ်နေလို့ကျုပ်တိတ်ညံ့လို့မဟုတ်ဘူးအရာရာမှာနှောင်းနဲ့အတိုက်အခံစန့်ကျင်ပဲမဖြစ်စေချင်လို့ကျုပ်တီးခံခဲ့တာမျက်နှာလွဲခဲ့တာဒါဆိုအခုတော့ခမရကကျုပ်တို့ရှင်
sakin aku yuisha ye. Wanane sangka siyo, saka pangpao jay piyo laide. Ho nebi wanane sangka ye, ho lungere apadawa. Tin chai siya maane ye, ayu mamwa ngao piriin hoge re. Siya di ba kutu ga ne ni ye re. Aula nge ta, di laare mawe, tolan le mele li, kuro tu ye la. Ngaru amye re, chui mui buzo pa ta ne ye, hori kongtere shi, kutu ra awa, tamna suan piya ra khanya bi li. အသေးအဖွဲပါဒီပါရာဒီပါရဲ့ရွေးရှားနေလက်ခါချက်ကင်းအောက်ရောက်သွားပြီခါကြထူလိုက်တနက်ကိုဆွဲထုတ်ဖို့အားပြုလိုက်တာနဲ့စိုင်းခက်ကလမ်းပြောလိုက်တယ်ဟိတ်ကောင်ဒီပါမင်းတနက်မဟုတ်နဲ့အခြေအနေကသူကဦးနေရဟိတ်ကောင်ဒီပါဖြစ်ပြမွာမြန်ဆန်လာတယ်ဒီပါမလျှော့သူခါကြတနက်ကိုဆွဲထုတ်လိုက်တာနဲ့ဆွဲပြစ်နေကိုတုံးလိုက်တယ်ချလက်ပဲရဲ့ဖင်တိုင်ကြသွားသူမှာဒီပါဖြစ်လေရဲ့တူလက်ကတ
วันนั้นแลนสวยทายไม่ลงเนี่ยวันนั้นฉันดูเทมันตีเนี่ยตอนนั้นกูเต้นทบีตามองเต็มมีตาตอนนั้นแต่มาวกูว่าตอนนั้นทบมาวสวยบีมาฉันพยายามไม่ฉีนี่มีวะเพราะว่ามันไม่ฉีนใจเนี่ยทีบ้าขันตัวยาไม่มีเนี่ยมั้งล่ะพี่ว่ากูตัวร้าวอ่ะงารุที่น่าตลกมั้งบุตอนนั้นพี่มาตัวโตจ้วงเจน่ะถ้าสุเลมินทัชเชนเลยวันนั้นกูตัวร้าวไม่เหรอตีเล่าเดนี่เอาละพี่มาโมบุทีบ้ารู้ไปชีรู้ละมองรู้พี่มาพาไปพี่ว่ากูเฉยนี่มาตู้ปากกาจะเอาอุปเรียยัดดีเนี่ยตอนนั้นจะเฉยไปเลยตู้มาพาพี่มาไม่ยานายงารุกล่าวเนี่ยดูเสียกล่าวเนี่ยมาหัวลาวันนั้นทีมากูตัวร้าวอ่ะทีบ้าตอนนั้นกูเจ้ากล่าวไหมเจ้าอามาเองเชียร์ขมยาพี่ไรบ่ขมยาเล็บเท่าไหนรู้ไหมตัวเราเอาป้ามาไม่เปล่าตัวเราต้องเอาลูกตั้งยาวจีนี่สังข์ข้าก็เจ้าบอกที่บ้านตั้งนั่งเก้าอยู่บีชาวลงอยู่ตั้งนั่งพี่เลยจีจันส่งเลี้ยวพ่อแม่จีจันเลยเจ้ามีหมูชาพี่ไรเด้ทุนเอาที่บ้านด้วยขอเลยหัวหน้าเลยชาติพักการด้วยที่บ้านด้วยขันขออยู่ชาบีมีทำไมว่าสาระตัวเราเอาลูกเจ้าหมูตัวเลยตัวเราตัวทอดาวิสิชายามะตัวขันเนี่ยตัวเปลี่ยนวันตัวเลยไปดูมาภาษาข้ามันเปล่าสาวตัวเราเอาเปลี่ยนวันตัวเรางี้จีเจงเองกูอยากมุ่งไปคลีทูไลบีน้าไปอันเดียมันตีมามาสาวสาวพามันเปล่าตัวจากกูตัวเราเอาอะลู่เลี้ยงเปล่าตัวแต่แม่ลาบยาอยู่เดียวมาห้องแม่เนาะยินดียาเลยอ่ะเลยทีนี้มันมาถึงสบีตัวเลยเงาอยู่หลีชีสวัสดิ์แลนเลยปฐมาบายน่าเสียใจปริตาอารมณ์ชีสุดมาเอปริตาดูอารมณ์แม่มิงลาชีนี่ยังลิบชิบาดิเช่